Yeah.
မြောက်တော်ထဲမှာကျွန်တော်မြည်တမ်းရှိခြင်းနဲ့လောကအရာတွေထက်ကိုရရဲ့မြောက်တော်ကိုကျွန်တော်ဆွဲလန်းတယ်လောကအရာတွေထက်ကိုရရဲ့မြောက်တော်ကိုကျွန်တော်ပို့ချတယ်ကိုရရဲ့အတန်တော်ကိုအမြဲတမ်းနားထောင်ခြင်းနဲ့
ကိုရဲ့အတန်တော်ကိုကျွန်တော်နားထောင်မယ်။ကိုရောကျွန်တော်ကိုစကားပြောပါ။ကိုရောကျွန်တော်တို့လိုအပ်တဲ့ຢာတွေကိုပြောပါ။ကိုရောကျွန်တော်ရဲ့အနာကန်တဲ့ဆိုင်တဲ့ຢာတွေကိုကျွန်တော်ကိုစကားပြောပါ။နေတိုင်းမှာကိုရဲ့အတန်တော်ဟာကျွန်တော်ဘဝအတွက်အရေးကြီးဆုံးဖြစ်တယ်။ဒီကောင်မဝရဖျားခဲ့အတန်တော်ဟာသင်ဘဝအတွက်အရေးကြီးရဲ့။နေရဲ့တိုင်းမှာဖျားအတန်တော်ကိုသင်အတတ်တာတွေမှာလိုအပ်တယ်။ အကြောင်းနေ့တိုင်းမှာဖခင်ခဲ့အတန်တော်ကိုသင်ရရှိဖို့ရအတွက်ဖခင်ရဲ့အနည်းဆုံးကိုသင်ချိတ်ကပ်ဖို့ရအတွက်လိုအပ်တယ်။ဦးတော်ဂျေဇုတဲ့နေကိုရီးယားစကားတစ်ခုဟာကိုရီးယားအတန်တော်ဟာကျွန်တော်ဘဝထဲရောက်လာတဲ့အခါမှာကိုရီးယားစကားတစ်ခုဟာကျွန်တော်ဘဝကိုထူးခြားစေတယ်။ကျွန်တော်ဘဝကိုပြောင်းလဲစေတယ်။ကျွန်တော်ဘဝကိုကောင်းချီးဖြစ်စေတယ်။ကျွန်တော်ဘဝရဲ့အနာဂတ်ကိုလာပစေတယ်။ ကိုရောကျွန်တော်ကိုနေ့ရက်စနိုင်းမှာကိုရောရဲ့အတန်တော်ကိုရှားစေတော့ကြောင့်ကြီးစုတဲ့နေ။ယေဝါကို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 ကြပါလေ။
ယေရှုဘုရားနာမနဲ့ကျွန်တော်တို့သူတို့ကကိုးကွယ်ကြပါတယ်အဖာအာမင်ကိုးကွယ်သွားတဲ့သူတို့ရောက်ချင်းစံကိုဖခင်ရဲ့အထူးပဲကောင်းချီးပေးပါစေ